အနန္တရာတဲ့နိုင်ဥပါဠိတော်မှာမင်းတရားဓမ္မတွေဖြစ်စီမင်းရံပါမိတွေဖြစ်စီကွာတဲ့ဒါကြတဲ့ဓမ္မနုဓမ္မပฏิပန္နအကျင့်ကိုကျင့်ပါစီအဲ့ဒါငါဗျာအနာရှိလို့ပူဇော်နေတဲ့ရိုသေပြုတ်နေတာပူဇော်နေတာအဲ့ဒါပူဇော်ပူဇာရကပူဇော်တယ်မှာဖြင့်အမျက်ဆုံးနဲ့ပူဇော်နေတာကွာတရားအထုတဲ့ပုဂ္ဂိုလ်ဆိုနေရင်းမိပဲတရားထုတဲ့ပုဂ္ဂိုလ်များမှာငါဗျာအနာရှိလို့တဲ့အနန္တရရဲ့ဒီပုဂ္ဂိုလ်ကတရားကျင့်နေတဲ့ပုဂ္ဂိုလ်များဖြစ်တဲ့ဒီနှလုံးသွင်းနေတဲ့ပုဂ္ဂိုလ်များအလုံးကိုယုံတည်ပြုနေတာအလုံးကိုပူဇော်နေတာပူဇော်ကပူဇော်တယ်မှာအမျက်ဆုံးနဲ့ပူဇော်နေတာကွာသိချာဟောဟုတ်လားတပည့်ကြတပည့်အပူဇော်ကအပူဇော်ထဲမှာတရားထုတ်နေတာဒီဘုရားကြိုက်တဲ့အပူဇော်အစေဟုတ်ပါဘူးတရားထုတ်နေတာဒီတရားကြိုက်တဲ့အပူဇော်တပည့်ကြလားဒီပြန်ပိုင်းရည်ဇန်တို့ကိုပရမဟာယပူဇော်ရလို့မလားဘူးဟုတ်ပါဘူးပူဇော်တော့ပူဇော်ရတာပေါ့ဗျာသို့တော့အကြိုက်ဆုံးပူဇော်ရကဘာတော့တရားထုတ်ပြီးကျင့်ကြံနေတာငါဘုရားကိုအမှန်တန်နှိမ့်ဆိုင်တာနဲ့ပူဇော်နေတာဟုတ်ပါဘူးတရားထုတ်ပြီးကုသိုလ်ကျင့်လို့ရှိရင်လည်းကွာတဲ့ငါနီးလေးပေးပါဦးမယ်။အဲ့။ကဲ။ဒကာရမတို့အကြိုက်ဆုံးပူဇော်တာကိုလည်းဖြင့်တရားအထုတ်ပြီးပူဇော်တာ။တရားထုတ်ပြီးဘုရားရှိခိုးနေကိုမဟုတ်ပါဘူး။အထုတ်နေရင်ပူဇော်နေတာ။တပည့်ကြ။ဟဲ့။အဲ့တော့အဲ့ဒီကဲတော့ပူဇော်လို့ရှိရင်ကုသိုလ်ပုံနီးကိုလည်းငါပြောပါဦးမယ်။ဒီကမှာရေသိပ်ခွတန်တဲ့ဒကာရမ။ဟုတ်ပါဘူး။ပူဇော်ပုံနီးငါပြောငါဗျာဒီကွာတဲ့။အသင်အသင်နှလုံးသွင်းပြီဒီကလားအမှန်အထုတ်လိုက်တာနဲ့ငါဒီဥနာတိမရှိတဲ့နိဗ္ဗာန်ကြီးငါရောက်ခဲ့ပါလေအသင်အသင်နှလုံးသွင်းတာယောနိသမိကာရပေါ့ဗျာအသင်အသင်နှလုံးသွင်းပြီဒီကလားအထုတ်တာနဲ့တမပဒာနဲ့အထုတ်တာနဲ့နှလုံးသွင်းမှန်ပြီအထုတ်လိုက်တာနဲ့ငါဒီတဲ့ဒုက္ခကတဲ့ကင်းခြင်းတဲ့ဒီရောက်ပါလေငါဤတိသားများလည်းငါပူဇော်တယ်လည်းမြည်အောင်မင်းတို့လည်းမှားခဲ့တော့ပဲဥနာစီလောက်အောင်ဆိုလို့ရှိရင်အသင့်အသင့်နှလုံးသွင်းပြီးကလာအထုတ်လိုက်လို့အထုတ်ကြပါလို့သိချာတိတ်ကောင်းမြန်ပါဘုရားသဘောကျလားဟုတ်ပါဒါရင်ဒီလိုပူဇော်ကြပါဗျာနှလုံးသွင်းပြီးအထုတ်ပြီးပူဇော်ကြမင်းတို့ကိုသနာဖြင့်၎င်းငါပူဇော်ခြင်းဖြင့်၎င်းဒီနည်းကောင်းဆုံးဟုတ်ကိုကိုကိုသိလို့ချင်တယ်ဒါလို့ပေါ့ဗျာဘုရားကိုလည်းကြီးဆုံးပူဇော်ခြင်းဒါလို့ပါဒါလောက်ပါမယ်ဆိုတော့ပေါ်ပြီးဒီကရမတို့ဘုရားကိုအကြီးဆုံးပူဇော်ခြင်းလားတရားတော်ဘုရားကိုအားထုတ်ပါမယ်ကိုယ်ကိုယ်ကိုအသေးလွတ်ကိုရှာခြင်းနဲ့တရားတော်ဘုရားကဲဒီလောက်ဆိုရင်ဖြင့်အာမထုတ်လို့ရှိရင်ဘုရားလည်းဗန္ဓညတ်ကြီးညူတာအကြီးဆုံးကပူဇော်ရမရောက်သေးပါဘူးရောက်ပါဘူးသဘောကျလားအာမထုတ်တဲ့အခါကျတော့ငါကိုယ်လည်းပြစ်ထားရတာပဲသိချင်းပြစ်ပြစ်စီတော့ကိုယ်ကိုယ်လည်းတနာတဲ့ပုဂ္ဂိုလ်ဘုရားလည်းကြီးအလွန်ဆုံးကြီးညူတဲ့ပုဂ္ဂိုလ်လို့ဆိုလို့ရမရပါဘူးဟာကန်းကန်းကြီးပါလားကန်းပါဒါနဲ့တရားမလုပ်တဲ့ပုဂ္ဂိုလ်ဖះအလွန်ဆုံးကြည်ညိုတယ်ထဲလည်းပါသေးရဲ့မပါပါဘူးဗျာကိုယ့်ကိုအသေးလို့ရှောင်နေတဲ့အဲဘူးမပါပါဘူးဗျာဟာဒီလူတွေမိုက်တာတော့မရှိဘူး